Natakku, Sri Kapat Champion, Phoenix Club Goza Beauty, Kiyin Le! ရှင်တန်ကကိုစားပြုခရင်လေးကိုအဲ့ဒီအဖြစ်ရင်းဆိုင်ရှင်ပြန်ထွတ်တမယ်ထိုင်းတန်ကကိုစားပြုရွှေကပတ် Champion Ban Dong ကျွန်တော်ကိုဆက်လက်ပြီးတော့ကြီးကြပ်တာဝန်ယူမဲ့ဆရာဦးတော်နေရာလေးစားစွာပန်ချပါတယ်ဟုတ်ကဲ့ခင်ဗျာဟိုကျောက်လာတဲ့လက်ဝေကျော်တော့ထိုင်းလက်ဝေကျော်ဘန္တာဆက်ဖြစ်ပါတယ်ခင်ဗျာအပြာတော်ကနေရာယူပြီးတော့ရှင်းပြရင်ထိုးတတ်မှာဖြစ်ပါတယ်အန်ဒီယောက်ကတော့ကျင်လေးမြန်မာ ပြေးပဲဝိုင်းလူနေရာကောပါတုံးနေထိုးနမနေနာငါးကြီးကျွန်တော်တို့ရှေ့ပြန်ထိုးတတ်မှာဖြစ်ပါတယ်ကပုံသားကိုမဆွဲဘူးဆွဲပြီးတိုက်လို့မရဘူးဟုတ်ကဲ့ခင်ဗျာဒါဒီမလို့အောင်ဘူးဆိုတော့ပြောပါနေခြင်းဖြစ်ပါတယ်ပရမကြီး Don't do it, you're not going to do it. Get out of here. Get out of here. ကိုမေခင်ဗျာခရင်လေးเนี่ยဘန္တာဆက်ပါခင်ဗျာအဟောအနေနဲ့ကားလေးခင်ဗျာစောင့်နေနေခင်ဗျာအဟောအဟောခတ်တယ်ပြန်ခတ်တယ်ပြန်နေတာလေအဟော
哎呀，搞盖的。后面怎么样？哎，哎呀，哎呀，宋朝爷爷，那盖的怎么样？ปรมาจารย์ปิโซยขึ้นมาเด
Bana sabak le. Nama lewe do ne. Kai lewe do ro. Tui ni ya wai kene. Haya. Haya. Haya kate ni ye. Ho bi me. Ho dai me. Ho me dai de kene. Haya. Tok da ni kene. Tui jo, tui jo, tui. Kat dai de kene. ဒုတိယအချီနမင်းနေနဲ့၄၀နဲ့60ကံမှာဘာနာစောက်နေပဲကနေပြီးတော့ကျွန်တော်တို့နမင်းနေအနာတောင်းပါတယ်ခင်ဗျာကျွန်တော်တို့ဒုတိယအချီပြည့်ရနောက်ထပ်41စက္ကန့်သာထိုးမှာဖြစ်အတွက်ဒုတိယအချီပြင်းပြပြီးလို့တတ်မှတ်သွားမှာဖြစ်ပါတယ် Come here.
7, 8, 9, 10 마크입니다.
ကင်လေးပါပဲခင်ဗျာနေရာယူပါပွဲစီချုပ်မှာပြင်းကင်လေးမြန်မာနဲ့ဘန္ဒာဆတ်ထိုင်းတို့ရှင်ပြန်ထိုးတဲ့နေရာမှာလေးကြီးရောက်တမင်းနည်းနဲ့ငါတဲ့နဲ့တစ်စက္ကန့်မှာပဲကင်လေးမြန်မာဟာအလဲထိုးပြင်းအနာရရောတယ်ခင်ဗျာကဲတတိကိုအရင်တီအသေးကိုမနိုင်ထားပညာမနိုင်ထားလို့ပညာဆုံးအကုန်သုံးအောင်ရွာသာလေးလုံးလာချက်ပေါက်နဲ့တတိဆုံးညာဟာတိုင်ရင်လေးတယ်ခင်ဗျာအထင်သေးလို့မရဘူးခင်ဗျာမန်သွေးပြောကြတဲ့လက်ဝဲဟန်ရေးပြန်နေရတော့ကင်းလေးမြန်မာဖြစ်ပါလေခင်ဗျာဟာရဟာရကျေးဇူးတင်ပါတယ်